ဆရာကြီးဦးမေအောင်နဲ့ကဝေတိုက်ပွဲရဆက်နေတာဗျ။တာတီတောင်ရွာပြန်မြောက်တာတော်ကြနေပြီ။ဆရာကြီးစီရောက်တော့မှာပဲလောကကြီးမှာမှော်ပညာဆိုတာတကယ်ရှိမှန်းသိတာလာတာဗျ။ပြီးတော့အလင်းမှော်ပညာနဲ့အမှောင်မှော်ပညာတွေအကြောင်းလည်းသိတာတယ်ဗျ။လူတွေပြောပြောနေတဲ့အထက်လန်းနဲ့အောက်လန်းဆိုတာကိုတွေ့ကြုံတော့မှာပဲတာတီယုံတော့တယ်ဗျ။တာတီတို့မြင်မှုတဲ့အထက်လန်းဆရာဆိုတော့တော်တော်လက်လက်တလေးတစားတီလာကလေးစောက်တီပတိတကုံတကြောက်ကြောက်စိတ်နေတဲ့သူတွေဟုတ်ဗျသူတို့တွေကဆုံးပြူစားတာတို့ပယောကကတ်တာတို့မြစ်တာစကားတွေပြောဆိုပြီးပညာစွန့်ခိုင်းရေတစ်ခွက်လောက်တိုက်ပြီးတစ္ဆာဆုခိုင်းကြတာဆရာကြီးဦးမင်းအောင်တို့လိုကဝေတွေတည်င်းနာစွန့်တိတိကျကျရပြီဆိုပြီးမိမိရာလိုက်ပြီးသူသေးကိုသေးတိုက်ကြခိုက်ကြလက်စအပီးတုံးပြကြတဲ့တကယ်အလင်းမော်ပညာရှင်ကြီးတွေမျိုးတာတီခုမှတွေ့ဘူးကြုံမှုတာဗျဒီတော့မှလည်းအမောင်တိုက်အမိုက်တိုက်တွေထဲမှာအသက်ရာနဲ့ချီပြီးခြေကြတဲ့အောက်လန်းမော်ပညာတဲ့ကြီးတွေကိုတာတီတွေ့ဘူးကြုံမှုတော့တာပါအခုမှပဲဒီလောကကြီးမှာအင်တန်ကြောက်စရာကောင်းတဲ့အောက်လန်းမော်ပညာဆိုတကယ်ရှိနေပါလားဗောတာတီတိလာတာဗျအခုလည်းကြည်လေကြုတ်ရဲ့ဆရာနွန်ဖိုက်ဆရာကြီးရဲ့ဗဟန်းခြံဝင်းထဲမှာကန်းတော်ပင်နှစ်ပင်အောက်ကအုတ်ထိုင်ကုန်လေးမှာထိုင်နေကြတာဗျလေရလည်းတဖြူးဖြူးနဲ့ဆရာတစ်ပည့်နှစ်ယောက်စကားပြောနေကြတာပေါ့ဗျာဆရာနွန်ဖစေးကြိတ်တော်မှာဂူကောင်းကဝေကြီးကိုနှိမ့်နှင်းတော့ကြားရတကောင်လုံးဖန်ဆင်းလိုက်တာဘလို့ပညာမျိုးလဲဆရာတာတီအဲ့ဒါမောပညာရဲ့တဲ့ရုပ်ပြောင်းရုပ်လွဲအတက်လို့ခေါ်တယ်ကွာဆရာနွန်ဖဒီပညာတတ်တာကြာပြီလားဗျာနင်းတို့ရောမရောက်ခင်ကနေတက်ပြီးသားပါကွာဒါဆိုရင်တစ်ဆုံးမင်လိုက်တော့ဆရာနွန်ဖမဖဲဝါဘူးတတလေးနိုင်တာပေါ့ဟုတ်လားနိုင်ပါတယ်မောင်တာတီဟင်ဒါဆိုရင်ဆရာနှဖအဲ့တော့ဘာလို့ထွက်ပြေးခိုင်းတာတော့ဟာမောင်တာတီကလည်းထက်လန်းမော်ပညာရှင်ဆိုတာကိုနိုင်တိုင်းအနိုင်မယူပါဘူးကွတစ်ဆုံးမင်းဆိုတာမဖဲဝါတို့ပိုင်နဲ့မှပေါက်တာလေကျုပ်ကအဲ့ဒီတစ်ဆုံးမင်းကိုနှုတ်ယူခိုင်းတာမဟုတ်လားရအောင်ယူပြီးလွတ်အောင်ပြေးရဖို့မောင်တာတီရဲ့ဒီလိုမှမဟုတ်လို့ကျုပ်တတ်ထားတဲ့ပညာတွေနဲ့မဖဲဝါကိုဒုက္ခပေးလိုက်ကျုပ်လက်နဲ့အာကိုနဲ့မတရားနိုင်ခြင်းနဲ့ဓမြဖြစ်သွားမှာပေါ့ဩဒီလိုလားကျုပ်ကဒီတော့မှနားလေတာဗျပြောရရင်တော့ကျုပ်မသိတာခက်မများရဲ့ပြုတ်ကျုပ်နဲ့ဆရာနွန်ဖားနဲ့စကားပြောနေတော့မှာပဲခြံတကားတွန့်ဖွင့်ပြီးဆရာကြီးဝင်လာတယ်ဗျဟာဆရာကြီးတော်ပြန်လာမှာကိုဆရာနွန်ဖားကဆရာကြီးလက်ထက်အိတ်ကိုပြပြသလဲနဲ့ထယူပြီးတော့ကျုပ်ကတော့ဆရာကြီးလက်ထက်အထီးကောက်လေးကိုစီးယူတယ်အေးနွန်ဖားရနေတိတ်မပူခင်မဲ့ဆော့ဆော့ပြန်လာခဲ့ရတယ်။ဆရာကြီးပြင်တော့ကျွန်တော်ဖြင့်တိတော်မတိလိုက်ဘူးဗျ။မောင်ကြီးပြောမှတိတာ။အေးဟုတ်တယ်။မင်းနဲ့မောင်တာတဲ့အိတ်ကောင်းနေတာကျုပ်မပြောတော့တာ။ဒီလိုကွာနွန်ဖ။ဘားခရတိုက်ကဆရာတော်ကကျုပ်ကိုခေါ်ခိုင်းလို့တွားလိုက်ရတာ။အော်ဟုတ်လားဆရာ။အေးကွာဘားခရတော်ရလေကွာ။စမ်းညောင်းကဘားခရတိုက်ကြီးပေါ့။အဲ့ဒီကိုရောက်တော့အညာဖုန်းကြီးတစ်ပါးရောက်နေတာတွေ့တယ်။အဲ့ဒီဖုန်းကြီးရဲ့ပွဲကဥညာနာတယ်ကွာသူတို့မျိုးမှာရေကိုင်းတကန်ရှိတယ်တဲ့အဲ့ဒီကန်ကြီးကိုကန်တော်လို့ခေါ်တယ်အဲ့ဒီဖုန်းကြီးရဲ့အကြောင်းကကန့်တောင်ဘက်မှာရှိကြတယ်သူ့အကြောင်းတော့မြို့သူမြို့သားတွေကကန်တော်အကြောင်းလို့ခေါ်ကြတယ်တဲ့သူ့အကြောင်းကြီးကအကြောင်းဝင်းကြီးကလည်းအကျယ်ကြီးဆိုပဲအကြောင်းဝင်းထဲမှာတရက်မယန်းမလကာဩဇာတစ်တူတစ်စိတ်စုံလို့ပဲတကာတကာမကြီးကလည်းအမျက်မပြတ်သွားလာဝင်ထက်နေရတယ်အခုနောက်ပိုင်းတော့မြို့ရဲကလူတွေကကံတော်ဘက်ကိုရောဖုန်းကြီးရဲ့ကံတော်ចောင်းဘက်ကိုအသွားလာတိတ်မလောက်ကြဘူးတဲ့ဟင်ဘာဖြစ်လို့လဲဆရာအေးဒီလိုကွနွန်ဖ ਾਇ ရအဲ့ဒီကံတော်မှာကံတော်ကိုဝီမဆိုတာရောက်လာတယ်ဆိုပဲဗျာကံတော်ကိုဝီမဟုတ်လားဆရာအေးဟုတ်တယ်နွန်ဖဒီကိုဝီမရောက်လာတိတ်မကြသေးဘူးတဲ့ကွတခါလေးဆိုရင်အဲ့ဒီကိုဝီမရေပေါ်မှာလမ်းလျှောက်နေတာတဲ့ကွလူတော်တော်များများအောင်မြင်မှုကြတာဆိုပဲခုကြောက်လိုက်ဖုန်ကြီးဥညာနာဆိုမကြမကြမြင်ရတယ်ဆိုပဲတခါလေကြောက်လဲဝင်ပလွေလိုလိုခွေးလိုလိုအကောင်ကြီးတကောင်ကန်ထဲကိုခုံချသွားတာတွေ့တယ်တဲ့တခါလေကြောက်လဲချောချောလာလာမိန်ကလေးတယောက်ပုံစံနဲ့ကဝေမမျိုးထဲကိုရှောက်သွားနေဆိုပဲလွန်ခဲ့တဲ့တပတ်လောက်ကတော့တကောင်ရံလောက်မှာစပင်းဖားရချပြီးထမိန်ပေါင်လယ်လောက်နဲ့မျိုးထဲမှာပြေးနေတာတွေ့ရတယ်ကွာတချို့လူတွေကလိုက်ကြည့်ကြတယ်ဆိုပဲအဲ့ဒီစပင်းဖားရကြီးကကန်ထဲကိုခုံချသွားတာတွေ့လိုက်တယ်တဲ့လိုက်ကျဲလူတွေကအရေးရှိစောင့်ကြည့်နေတော့ကံလယ်မှာဝုံနှဲမိသွားပြီးမိချောင်းကြီးတစ်ခေါပေါ်လာတယ်တဲ့ကွာလူတွေကလည်းစွတ်ပြေးကြတာပေါ့ကွာအခုတော့အဲ့ဒီတည်ရင်ကတမျိုးလုံးပြန့်နေပြီလူတွေဆိုတာကြီးလန့်စာစားဖြစ်နေတယ်ဆိုပဲ
ိမချောချောတွေ့လဲဒါကံတော်ကဝီမများလားရုပ်ဆိုးဆိုးမိမကြီးတွေ့လဲဒါကံတော်ကဝီမများလားနောက်ဆုံးကုံကုံပြောမယ်ကွာခွေးကြီးကြီးတကောင်တွေ့ရင်တော့ဒါကံတော်ကဝီမလားလို့တထိတ်ထိတ်တလန်လန်ဖြစ်ကုန်နေတယ်ဟဲ့အဲ့ဒီကံတော်ဘတ်တော့လူတွေခြေဥတော်မလဲကြတော့ဘူးဆိုပဲကံတော်တဝိုက်မှာတိတ်ဆိတ်ချောက်ကပ်နေတာတဲ့ဥညာဏကြောင်းလည်းလူတွေအဝင်ထွက်မရှိကြတော့ဘူးတဲ့ဟဲ့ဟာတော်တော်ဆိုးပါလားဆရာအေးအဲ့ဒါငါစဉ်းစားနေတာနော်ဖားရဲ့ဒီကဝီမဘယ်ရရောက်လာတာလဲပြီးတော့ဒီမြို့မှာဘာလာလောက်တာလဲဆိုတာပေါ့ကွာပညာအဆင့်တော့တော်တော်မြင့်မုံပဲဆရာကြီးရဲ့ရေပေါ်တော့လမ်းလျှောက်နိုင်တယ်ဆိုတော့ကျုပ်ကလည်းကျုပ်တွေးမိရလေးကိုဝင်ပြောလိုက်တာပေါ့ဗျာမော်တာတေးရဲ့ကဝီတော်တော်များများဟာပညာအမြင့်စခန်းရောက်လာရေပေါ်မှာလမ်းလျှောက်နိုင်တယ်ကွာဟာဟုတ်လားဆရာကြီးကျုပ်စိတ်ထင်ပြောရရင်တော့ဒီကဝီမကဒီမြို့မှာကြာကြာတော့နေမယ်မထင်ဘူးကွကိစ္စတစ်ခုခုရှိလို့သာလာနေတာဖြစ်မယ်အဲ့ဒီကိစ္စဘာများဖြစ်မလဲလို့ကျုပ်တွေးနေတာဆရာကြီးရောဆရာနွန်ဖပါငြိမ်ကြသွားတယ်ဗျဆရာကြီးကကျုပ်နဲ့ဆရာနွန်ဖထိုင်နေအုတ်ခုံကလေးနဲ့ညနေချင်းဆိုင်အုတ်ခုံလေးညနေချင်းဆိုင်ကအုတ်ခုံလေးမှာထိုင်နေတယ်တော်တော်ကလေးကြောင်ငြိမ်နေတာပြုတ်ဟာကျုပ်တွေးမိပြီနွန်ဖကြီးကျုပ်တွေးမိပြီဆရာနှဖောက်ကျုပ်ပါဆရာကြီးကိုငေးကြည့်နေကြတာပြုတ်နှစ်ယောက်စလုံးဆရာကြီးဗာများပြောမှလဲဆိုတာစောင့်ကြည့်နေတာပေါ့ဗျာကျုပ်ကတော့လှုပ်ကိုတိကျနေတာပြုတ်ကျုပ်တွေးလာတာမှန်လို့ကတော့ကံတော်ကဝင်မတတန်300လောက်တော့အနည်းဆုံးပဲကွဟင်ဟုတ်လားဆရာကြီးအဲ့ဒီကံအောက်မှာကြောက်မိချောင်းရုပ်လဲချိလိုက်မယ်ဒီကဝင်မသူ့အသက်ကိုကြောက်မိချောင်းထဲမှာထည့်ထားဖြစ်လိုက်မယ်ဒီကြောက်မိချောင်းအနှစ်တရာမှာတစ်ခါအသက်ဝင်တာအဲ့ဒီချိန်မှာအပြိုစင်တယောက်ရေစတေးရတယ်။ဗျာရေစတေးရဆိုတာဘာလဲဆရာကြီး။ကျုပ်ကဆရာကြီးရဲ့စကားကိုနားမလည်လို့မေးလိုက်တယ်ဗျ။ရေစတေးတယ်ဆိုတာအရှင်လက်လက်ရေထဲကိုချပြီးတက်တာပေါ့ကွ။ဟင်ဟုတ်လား။အေးအဲ့ဒါလဲတနင်္ဂနွေသမီးအပြိုစင်စတေးရတာကွ။အဲ့ဒီချိန်မှာမှော်နဲ့စီရင်ထားတဲ့ကြောင်မိကြောင်ကအသက်ဝင်လာပြီးတနင်္ဂနွေသမီးရဲ့ဝိညာဉ်ကိုဆုပ်ယူသွားရောကွ။လူကောင်နည်းနည်းမှစားတာမဟုတ်ဘူးရေထဲမှာအလောင်းကဒီတိုင်းပေါ်လာတာအဲ့ဒါလို့တခါလုံးတိုင်းအဲ့ဒီကဝီမှာအနှစ်တရာအသက်ထက်ရှည်သွားရောတယ်ဟဲ့ဟာဆရာကြီးဒါတွေကိုသိတယ်နော်ကျုပ်ကပြောတော့ဆရာကြီးကခေါင်းငိတ်ပြီကျုပ်လန်ဒန်မှာနေတော့ကျုပ်ကိုအထက်လမ်းမော်ပညာရေးသင်ပေးတဲ့မစ္စတာကမ်ဘယ်လာဆိုတဲ့လူမကြီးတယောက်ကပြောပြဘူးလေမစ္စတာကမ်ဘယ်လာကိုယ်တိုင်ကြုံဘူးလားလူဖြူကဝီမှာတကောင်ဆိုရင်တောင်ကြားရေကန်ကြီးတစ်ခုမှာကြောက်မိကြောင်းကြီးတကောင်ဖန်ဆင်းပြီးသူ့အသက်ကိုအဲ့ဒီမှာထားတာဆိုပဲသူ့ကိုဘသူမှတတ်လို့မသေးဘူးတဲ့ဟဲ့အသက်ကလည်း900လောက်ရှိပြီလေကွာဒါဆိုဒီကံတော်ကုံဝင်မောက်လွယ်လွယ်နဲ့လှုပ်လို့ရပါမလားဆရာနီးလန်းတော့ရှားမှာပေါ့နွန်ဖားရဲ့အသက်ဝတ်နိုင်တဲ့အဆင့်ဆိုတာနည်းနည်းတော့ပညာတော့မဟုတ်ဘူးကျုပ်တခုတော့စီရင်ရမှာပေါ့လေဗာများလဲဆရာကြီးကျုပ်ကလည်းတိကျပြီဆိုရင်လွတ်တိကျနေတဲ့ကောင်အောင်ဗျ။ကောင်တာတေးရေမုတ်ဆိုးကြီးမိချောင်းဖမ်းတဲ့အခါတုံးတဲ့တနွတ်ဆိုတာကြားဘူးလား။ဟာကြားဘူးရုံနဲ့ဘယ်ကမလဲဆရာကြီးရဲ့ကျုပ်တိတိချာချာကိုင်မှုတာ။ကျုပ်ပင်လယ်ဘက်ကိုလိုက်သွားဘူးလေ။အဲ့ဒီမှာဦးမိုးလို့ခေါ်တဲ့ရေမုတ်ဆိုးကြီးရဲ့အိမ်မှာတွေ့ခဲ့တာဗျ။မိချောင်းထိုးတဲ့တနွတ်ဆိုတာကျုပ်တိတိချာချာကိုင်ကြည့်ခဲ့တာ။ဟုတ်ပြီမောင်တာတေး။အဲ့ဒီတနွတ်ကိုကျုပ်တို့လှုပ်ကြရလိမ့်မယ်ရိုးရိုးတန်နဲ့လှုပ်လို့တော့မရဘူးကွငွေနဲ့လှုပ်ရမှာငွေတောင်ရိုးရိုးငွေမဟုတ်ဘူးကွာဖះအမြဲစွန်းတော်ရေတော်ကတ်တယ်ငွေလင်ပန်းတို့ငွေရေဖလားတို့ငွေရောင်ငွေညောင်ရေအိုးတို့အရေးကြိုပြီးတနွတ်လှုပ်ရမှာဟာလွယ်ပါမလားဆရာဆရာနှွန်ဖားဝင်ပြီးမေးတယ်ဗျလွယ်ပါတယ်နှွန်ဖားရဲ့ကျုပ်မှအဲ့ဒီပစ္စည်းစုထားအများကြီးရှိရဲ့ပပဲဆရာပရင်ဆရာနဲ့ပေါင်းပြီးလှုပ်ရမှာပေါ့တပတ်လောက်ကြာတော့ဆရာကြီးလှုပ်ခိုင်းထားတဲ့တနွတ်ရပြီအမေတော်တော်တော့လေးသားဗျတနွတ်ထိတ်ကလှန်သွားတာခြုံမြနေတာပြုတ်အယိုးနောင်မှာတန်ခွင်းလေးတစ်ခုပါတယ်ဗျအဲ့ဒီမှာကြိုးတက်ရမှာလေမိချောင်းကိုထိုးပြီးရင်အဲ့ဒီကြိုးကနေတနွတ်ကိုပြန်ဆွဲယူရတာဗျဒီလိုဗျဟော့တလိုပုံစံလေးငွေတနွတ်ကိုဆရာကြီးကတေးသေးချာချာစီရင်နေဗျမန္တန်နဲ့ရွတ်တယ်သက်ဆိုင်ရာအဆောင်အချောက်တွေကိုအပ်တယ်ကျိုးတို့သုံးယောက်အဲ့ဒီမျိုးကိုရောက်တော့ကန်တော်ကိုလိုက်ဖို့မဲ့မြင်းလဲတောင်ခေါ်လို့မရဘူးမြင်းလဲကိုတော်တော်ရှာယူလိုက်ရတယ်ဗျနောက်တော့အသက်ကြီးကြီးမြင်းလဲသမားတယောက်ကသူ့လိုက်ဖို့မယ်လို့ပြောတယ်ဗျဒါနဲ့တာတေတို့ကံတော်ကျောင်းကဖုန်ကြီးဥညာနာစီကိုရောက်ခဲ့တယ်ဗျ
ဖုန်ကြီးဥညာနာတက်တော်50ကျော်ပဲရှိသေးရပေါ့ကျောက်တို့တွေ့တော့ဖုန်ကြီးကလှုပ်ဝမ်းသာသွားတာပြုတ်ဟာဒကာကြီးတို့ရောက်လာကြပြီလားလာကြလာကြဖုန်ကြီးကဒကာတို့နေတိုင်းမျှော်နေတာဗျကျောက်တို့လည်းဖုန်ကြီးကိုဝတ်ပြုပြီးပြောင်းလက်နေရဲ့ကျန်းငင်းပေါ်မှာထိုင်လိုက်တယ်ဆရာကြီးပြောတဲ့အတိုင်းပါပဲဗျဖုန်ကြီးကျောင်းဝင်ကတော်တော်အကျဲတာဗျအထဲမှာလည်းတီးပင်စားပင်နေနဲ့ကျောင်းဝင်းတစ်ခုကလည်းစိမ့်ဆူအေးမြနေတာပါဗျာဒီကျောင်းမှာတန်ငါ9ပါးနဲ့ခွေရင်10ပါးရှိတယ်တကကြီးရဲ့ကျောင်းသားကလေး9ယောက်လည်းရှိတယ်တန်ငါတချို့နဲ့ခွေရင်တွေကဟုတ်အနောက်ဖက်ကကျောင်းကြီးမှာတရင်သုံးတယ်ဖုန်ကြီးနဲ့တန်ငါ3ပါးပဲဒီကျောင်းမှာတရင်သုံးတာတကကြီးတို့တကကြီးတို့ကဟောဒီကျောင်းအပေါ်ထက်မှာလွတ်လွတ်လပ်လပ်တဲခုနိုင်ကြဖို့စားဖို့တောက်ဖို့အားလုံးပြည့်စုံပါတယ်တကကြီးတို့ဆောင်ရွက်မဲ့ကိစ္စကိုသာအေးအေးဆေးဆေးလုပ်ကြပြီးတော့မှန်ပါဖေကခုရက်မှာဗာများထူးခြားသေးလို့ဖေကဆရာကြီးကအခုလိုဖုန်ကြီးဥညာနာကိုရှောက်တယ်ဗျဟာထူးပါပြီလားတကာကြီးရဲ့ဒီကဝင်မမိမချောလေးပုံစံပြောင်းပြီမြို့ထဲမှာတွာလာနေရဆိုပဲပြီးတော့ကလေးမလေးတွေကိုတွေ့ရင်ရော်ရော်နော်နော်ပြောဆိုပြီးဘာနေသမီးလဲနာမည်ဘလို့ခေါ်လဲမေးတယ်ဆိုပဲဟာကျုပ်ပါစက်ကအတန်အောင်ထွက်သွားတယ်ဗျဖုန်ကြီးကတော့တတိကိုလှမ်းကြည့်တယ်ဗျမှန်ပါဖေကဒီကဝင်မကိစ္စတခုဆောင်ရွက်ဖို့ဒီကံတော်ရောက်နေတာပါဗျအရှင်ဖေရဆီကကြားရတဲ့တည်င်းအရာဆိုရင်သူဆောင်ရွက်ဖို့တိတ်မကြတော့ဘူးထင်တယ်ဖေရ။အော်ဒါထက်ဒီကန်တော်လို့ခေါ်တဲ့ကန်ကြီးကဘယ်တော့မှရှိခဲ့တာလဲဖေရ။ဟာတကားကြီးနဲ့ဒီမျိုးကမြို့ဟောင်းကြီးလေအင်းဝခေလောက်တည်းကတည်ရှိခဲ့တဲ့မျိုးဗျ။ရှေးပြင်းနေလက်ထက်တော်ကမြို့သားကြီးတွေခန့်အပ်ပြီးအုပ်ချုပ်တဲ့မျိုးဗျ။ဒီရေကန်ကြီးကမြို့မတည်ခင်တည်းကရှိခဲ့တဲ့တဘာဝရေကန်ကြီးတည်းတကားကြီးရဲ့တောင်ကြီးအမြဲဝင်နေတာစိတ်ပေါက်တွေနဲ့ဆက်နေတာလို့ပြောကြတယ်ဘယ်တော့မှရေမခမ်းဘူးဗျပြီးတော့မိုးဖလောက်ရွာရွာရေချမ်းနဲ့ရေကြီးရဲ့ဆိုတာမရှိဘူးဗျအင်မတန်အောင်ထူးတဲ့ကန်ကြီးပါဒါကြောင့်လဲရှေးပင်နေလက်ထက်တော်နဲ့ဒီကန်အောင်ကန်တော်လို့ခေါ်ခဲ့ကြတာပေါ့ဒါဆိုရင်ဒီကဒါဆိုရင်ဒီကန်ရဲ့တဒံတော်တော်ကြာပြီပဲဒါထက်ဒီမြို့မှာဒီကန်အောက်ကိုရေတွေပါရင်ငုံမှုတဲ့လူရှိသလားဗျဟာတကားကြီးနဲ့ဘယ်မှာလာပြီးရေငုံရမလဲဗျာဒီကန်ထဲမှာဥစ္စာဆောင်တိုက်ရှိတယ်လို့မိချောင်းရှိတယ်လို့ယုံနေကြတာဗျာရေစင်းကူဝင်းတဲ့လူတော်မရှိဘူးတကားကြီးရဲ့အရှင်ဘုရားမိတ်နေတယ်မှာမိချောင်းဆိုတာပါသွားပါလားဗျာဟုတ်တယ်တကားကြီးရဲ့ဒီလိုဒီလိုတခါဒီမြို့မှာခက်ပေပေခက်ရွရွလူတယောက်ရှိတယ်သူကမြင်းလဲသမားဗျာပြီးတော့ဒီလူကအောက်ပြည်ကပြောင်းလာတာဗျာသူပြောတော့ပင်လယ်မှာနေခဲ့တာတဲ့ရှင်ကုန်းတိတ်ကြွနဲ့ဆိုပဲဒါနဲ့တနေ့တော့မြင်းလဲကိတ်မှာအလောင်းစားလောက်ကြတယ်တဲ့ဗျဒီလူကရေအောက်မှာ9မိနစ်ငုံနိုင်နေဆိုပဲဒါကြောင့်ကျန်တဲ့လူတွေကမယုံဘူးဗျဒါနဲ့အလောင်းစားလောက်ကြတာပေါ့ဗျဟောဒီကြောင်းချင်မှာမြင်းလဲတွေတန်းစီပြီးရက်ထားတာပြုတ်လူတွေမှလာပြီးကြီးလိုက်ကြတာမနှဲဘူးဗျအဲ့ဒီလူကအင်းကြီးချုပ်ပြီးကောင်းအောင်မြောင်းကြိုက်ရေတွေကိုဝုန်းနဲ့ခုန်ချကုန်းမွာလူတွေကနိုင်မှတ်တာပေါ့ဗျဟာသူနိုင်ရောလားဖေဆရာနုံဖကဝင်းမိမိတယ်ဗျဖုန်ကြီးဥညာနာပြုံးဖုန်ကြီးဥညာနာပြုံးပြုံးတုပ်ပြီးပြောတယ်ဗျဘယ်လာနိုင်မရောတကကြီးရဲ့ရည်တဲ့ဆင်းရုံပဲရှိသေးရည်အောက်မှာဝုံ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 နဲ့အတန်ကြားတာဗျခဏနေတော့ဒီလူကြီးမောကြီးပန်းကြီးနဲ့ကုန်းမော်ကိုရေကူးပြီးတက်လာတာလူကြီးဆိုတာမော်ပြီးဟော့ဟဲကိုလိုက်နေတာပဲပြုတ်ဘာတော့ဘာတွေးလိုက်လို့တော့ဝိုင်းမိတော့မိချောင်းကြီးမိချောင်းကြီးလို့နှခွန်းအော်ပြီးတတိလစ်သွားလိုက်တာပြန်ဦးလည်မလာတော့ဘူးပြုတ်ဟာတေရောလားဖေဟာတေပါလီရောတကာရဲ့ကုန်းမွာလူတွေရောအဲ့ဒီမိချောင်းတွေ့လိုက်ရသလားဗျဟင်ကုန်းမွာလူတွေရောအဲ့ဒီမိချောင်းတွေ့လိုက်ရလားဖေဟာဘယ်သူမှမတွေ့ပါဘူးဗျာအဲ့ဒီကလေးကကန်ထဲမှာမိချောင်းချီတယ်ဆိုပြီးတရင်ကကြော်သွားပြီးရေစက်ကူတော့မစင်းဝင်းကြတော့ဘူးပြုတ်ဆရာကြီးပြောတာဟုတ်လိုက်တာလို့ကြုတ်စိတ်ထဲမှာတွေးနေမိတယ်ဗျာဖုန်ကြီးဥညာနာရဲ့ကြောင်းကြီးအပေါ်ထက်ကနေကြည့်လိုက်လို့ရှိရင်ကံတော်ကြီးတစ်ခုလုံးအပေါ်စီးကမြင်လိုက်ရတယ်။အဲ့ဒီညာကျုပ်နဲ့ဆရာနုံဖတယောက်လဲမအိပ်ပဲထိုင်ကြည့်နေတာပြုတ်။ဆရာကြီးကတော့ဖျားကမ်းမှာတညာလုံးထိုင်ပတိစိတ်နေတယ်။ဒါလေးကသာတော့ရေကန်ကြီးတစ်ခုလုံးမြင်နေရတာဗျ။ညသကောင်ကျတော့ကျုပ်အလဲတယ်။ဆရာနုံဖကခဏအိပ်တယ်။ကျုပ်ကကြောင်းမီးတွေအကုန်ပိတ်ထားပြီးအမောင်ထဲမှာခုံတလုံးနဲ့ထိုင်ပြီးရေကန်ကြီးကိုစောင့်ကြည့်နေတယ်။ဟာဘာတော့ဟာကျုပ်ကြည့်နေတော့မှပဲကံလဲမှာရေပွက်ကြီးတစ်ခုထထွားတယ်ပြုတ်ကျုပ်လဲမျက်တောင်မခတ်ဘဲကိုကြည့်နေတာပြုတ်ဟာရေပွက်ကြီးတစ်ခုပြီးတစ်ခုထလာတယ်ပြုတ်ဟာရ
ရေကရဲ့ကြီးရလည်းအလဲမှာခက်ဖြူဖြူကြီးဗျဘာလဲမသိဘူးဟင်လူရိတ်ဗျအဲ့ဒါလူပဲကဝင်မထင်နေရဲ့ဗျခက်ဖြူဖြူကြီးကျုပ်ဆရာနုံဖောက်ကြပြာကြရနှိုးလိုက်တယ်ဆရာနုံဖောက်ထထဟိုမှာဟိုမှာဟင်ဘာဖြစ်လို့ရောခွာတတရဖြူဖြူကြီးဗျကန်လဲမှာရေပေါ်မှာပေါ်နေတာထင်နေဘယ်မှာတော့ဆရာနုံဖောက်အဲ့ရာနေလူလဲပြီးထတယ်ဗျကျုပ်ကြည့်နေရဲ့ပရင်ပေါက်နားကိုလှတယ်ဟုတ်တာပဲကွာဟမ်ရေပေါ်မှာလမ်းလျှောက်နေတာကွာဒါကန်တော်ကူမပေါ့တာတီတော်တော်ဖျားကန်းမှာဆရာကြီးကိုတွားပြောကျုပ်လည်းဖျားကန်းကိုတန်းသွားပြီးဆရာကြီးကိုပြောလိုက်တယ်ဆရာကြီးကချက်ချင်းထလိုက်လာတာပြုတ်ဟမ်ဟုတ်တာပေါ့ကွာအဲ့ဒါကန်တော်ကူမပေါ့ကွာကြည်စမ်းရေပေါ်မှာအေးအေးဆေးဆေးလမ်းလျှောက်နေအရှိအနောက်ကိုအဆုံးချောက်နေတာကွာဒီနေ့ဘဏ္ဍာရုံးနော်ဖဒီနေ့73ရက်လေးဆရာတပတ်ခါဆိုလှပြည့်ပြီးတစောင်းမုန်းလှပြည့်ပေါ့ဆရာအော်ဒါကြောင့်လှုပ်ရှားနေတာကိုတပတ်ခါတစောင်းမုန်းလှပြည့်ဆိုတော့သူအစီရင်ရတပတ်ခါအပီးလုံးမှာတေးကြတယ်ကွာမနေ့ဖြန်ကြုတ်လို့လှုပ်ဆရာတွေအပီးလုံးထားမယ်တပတ်ခါသကောင်းရန်ချင်းလာမုန်းတက်တာနဲ့အလုတ်ဆလုတ်ကြရလိမ့်မယ်ကဝေမကတော့အခုလောက်ဆိုရင်တနင်္ဂနွေသမီးအပြိုစင်ကိုရှာထားလောက်ပြီးညွန်ဖားရဲ့ကဲအဲ့ရှင်အဲ့ကြတော့အဲ့ကြတော့ဆရာကြီးနဲ့အဲ့ရဝင်သွားပြီးကြုတ်နဲ့ဆရာညွန်ဖားလည်းအဲ့ကြပြီပြုတ်နောက်တနေ့9နာရီလောက်မှာကျုပ်အိယာနိုးလာတယ်။ကွင်းလေးတစ်ပါးကျုပ်ကိုလာခေါ်ရယ်။ဘုံကြီးဥညာနာကဲဒကာလေးနာမည်ကမောင်တာတေးဆို။မှန်ပါဖေ။တာတေးပါ။အေးမောင်တာတေးရဲ့ဆရာကြီးများတော့ကိစ္စရှိလို့ဆိုပြီးမြို့ထဲကိုသွားကြတယ်။ဒကာလာဒီမှာမနဲ့စောစာစားလိုက်အောင်။ကျုပ်ကဘုံကြီးပြတဲ့ဝိုင်းဝင်လိုက်တယ်။ထမင်းနေဟင်းနေစုံမဗျာ။အချိုပွဲကလည်းမုံ3လေးမျိုးဗျာ။ကဲစားမောင်တာတေး။ဆရာကြီးတို့ကဆောဆောရမယ်စားသွားကြပြီကွ။ကျုပ်လည်းဆဆာနဲ့တဝါစားလိုက်မိတယ်ဗျကျုပ်စားတော့ပြီးအောင်လည်းရှိပါသေးရဲ့ဆရာကြီးနဲ့ဆရာနုံဖပြန်ရောက်လာတယ်ဟာမောင်တာတီတော်နိုးနေပြီကိုဘယ်နဲ့လဲကွာအေးဝါရဲ့လားဟုတ်ကဲ့ဝါပါတယ်ဆရာကြီးကျုပ်တို့၃ယောက်ကျုပ်တို့၃ယောက်ဖုံးကြီးကိုရှင်ခိုးပြီးကျောင်းပေါ်ကိုပြန်တက်ခဲ့ကြတယ်အပေါ်ထက်ကိုရောက်တော့မှဆရာနုံဖတို့ညိုရဲသွားကြရလားကျုပ်ကဆရာနုံဖကိုမေးလိုက်တယ်ဆရာနုံဖကျုပ်ကိုကြည့်ပြီးเอ้ยမျိုးရဲသွားရဲ့ဆိုပါတော့ကွာဒါပေမဲ့သွားတာမျိုးဦးကိုသွားတာပါကွာဒီမျိုးရဲ့တက်ဆိုင်ရာနတ်ကြီးကြီးကိုအချိုးချောင်းပြောပြရတာမနဲ့ဖြန်ဆိုဒီခွေမောက်ရှင်းပြမယ်အကြောင်းကြတာပေါ့ကွာဩဒီလိုလောက်ရလားတော်တဲ့တောင်တဲ့တော့မလိုဘူးကွာဒီလိုမျိုးကြီးပြကြီးတွေမှာတော့မျိုးဆောင်နတ်ကိုအကြောင်းကြရတယ်ကျုပ်ဖြင့်မနဲ့ဖြန်ညောင်းမြင်မြန်ရောက်ရှင်နေပါယူဗျာအေးဒီနေ့ပြီးရင်တော့မနဲ့ဖြန်ရောက်မှာပေါ့ကွာတတရဩဒါနဲ့မောင်တာတေးအညာဆိုရီဒီပါရီရောကျွမ်းရင်လားဟာဆရာနုံဖတာတီကအညာသားပြင်မယ်ပင်လယ်မှာလည်းနေခဲ့ဘူးတာဗျရေကူးလည်းကျွမ်းတယ်ရင်ကုန်လည်းကျွမ်းတယ်ဗျရေအောင်မှာပစွန်ဆန်းနေကြလေဆရာနုံဖဒါဆိုနေရာကြတာပေါ့ကွာမနှက်ဖြန်ညမှာမောင်တာတီရေထဲဆင်းရမှာကွာဟိုဟာကြီးလေကွာဆရာကြီးလှုပ်ထားတဲ့ငွေတလွတ်ကြီးနဲ့မင်းအလုပ်လုပ်ရလိမ့်မယ်ဟင်ဟုတ်လားဆရာနုံဖအိုးတွေ့ကြတာပေါ့ဗျာတာတီးကဒီလိုပွဲမျိုးတိတ်တွေ့ကျင်နေတာဗျကျုပ်နဲ့ဆရာနုံဖပြောနေအောင်ဆရာကြီးကကြားသွားပြီမောင်တာတီးရဲ့တတ္တိကိုတော့ဆရာကြီးယုံမိသားပါဒါပေမဲ့ဒီတစ်ခါတော်တော်ကိုတတိထားရမယ်ကွယ်မောင်တာတီးရဲ့ဟုတ်ကဲ့ပါဆရာကြီးကဲနုံဖမောင်တာတီးကိုအခုနှက်ကြီးလေးပါအင်တိုက်ထားညရောက်ရင်ကဝေတိုက်ဖြတ်အင်တော်ကြီးတိုက်လိုက်မောင်တာတီးလည်းဒီနေ့တနေ့လုံးပတိစိတ်ကွယ်ကြားလာဟုတ်ကဲ့ပါဆရာကြီးဆရာကြီးရဲ့မျက်နှာကိုရိပ်မိရတဲ့တော်တော်ကယူတစ်ဆိုင်လောက်ရမယ်ပုံပဲဆရာကြီးမျက်နှာရိပ်ခဲကိုကြည့်လိုက်ရတော်တော်ကယူတစ်ဆိုင်လောက်ရမယ်ပုံပဲတာတီလည်းတိတိကျကျလောက်ရမယ်ထင်နေပြုတ်တာတီနှက်ကြီးလေးပါအင်းတောက်ပြီးတနေကုန်ပတိစိတ်နေတယ်ဗျဆရာကြီးနဲ့ဆရာနုံဖားလည်းထမင်းစားခြင်းအရလွင်ဖျားကန်းနေရဦးမထွက်တော့ပဲပတိစိတ်နေကြတယ်ညရောက်တော့တာတီကိုအင်းတစ်ချက်တိုက်တယ်လူကြီးတိတ်ချိန်ဆိုတော့တာတီကြောင်းကြီးပေါ်ကနေကန်ထဲကိုချီတယ်ဒီညလာပိုတာတယ်ပြုတ်ကန်ကြီးတစ်ခုလုံးလည်းလင်းနေတာဗျညတကောင်ကျော်တော့မနှင်းညလိုပဲကံလယ်မှာလှိုင်းကြက်ကြီးထားပြီးဖြူဖြူပေါ်လာတယ်ပြီးတော့ရေပေါ်မှာလမ်းလျှောက်ပြီးတွာလာနေလေရဲ့တာတီလည်းတကားအကွယ်ကနေတည်တည်ချာချာကြည့်တယ်ဆရာနုံဖားကတော့ပရိစိတ်နေတော့ခေါ်မပြတော့ပါဘူးဟာတာတီကြည့်နေတော့မှပဲအဲ့ဒီဖြူဖြူကြီးကအလင်းရောင်တွေထွက်လာတယ်ပြုတ်အဲ့ဒီလင်းရောင်တွေကကံရင်တစ်ခုလုံးဖြန့်ထွက်ပြီးမိုးလိုက်တယ်လို့ပါပဲဗျအဲ့ဒါကဝေဆက်ပဲလို့ထင်တယ်တာတီတွေးမိလိုက်တယ်ဗျဘာပဲဖြစ်ဖြစ်မနဲ့ကြရင်တော့ဆရာကြီးကိုဒီအကြောင်းပြန်ပြောမှရတော့မှာပဲကဝေမဘာလုပ်တယ်ဆိုတာဆရာကြီးမှသိမှာမလား
တတိမအိဖဲကိုစောင့်ကြည့်နေတာဗျမနေ့၃နာရီလောက်ထိကဝေမသူ့ဆက်တီကိုကံပေါ်မှာဖြန့်ထားတယ်ဗျနောက်မှာပျောက်သွားတယ်မနေ့ရောက်တော့ညကတတိတွေ့ခဲ့ရတယ်ဆရာကြီးနဲ့ဆရာနှုံဖောက်ကိုပြောပြတော့ဆရာကြီးကခေါင်းတညင်ညင်လှုပ်တယ်ပြီးမှစဉ်းစားနေရဗျဒါဆိုရင်ဒီညတော့တေချာနေပြီဟဲ့နှုံဖောက်ရေအစင်သင့်တာပြင်ထားပြီတော့ဟုတ်ခဲ့ဆရာကျွန်တော်အစင်သင့်ပြင်ပြီးပါပြီမောင်တာတရောမင်းရဲ့တက်တီကိုအစွမ်းကုန်အောင်ပြရမယ်ညာပဲကွမင်းနဲ့ဆရာနှုံဖကန်ထဲကိုစင်းညာရလိမ့်မယ်နှစ်တရာပြည့်တဲ့ညမှာအသက်ဝင်လာမယ်ကြောက်မိကြောင်းယူမင်းတို့ဆရာတစ်ပည့်နှစ်ယောက်ကစင်းပြီးကိစ္စတုံးပေးကြပြီတော့ကျုပ်ကတော့ကန်တော်ကိုဝီမခေါ်လာမယ်ကလေးမလေးကိုလမ်းအနေဖြတ်ပြီးတားမယ်ပြီးရင်ကန်တော်ကိုဝီမနဲ့ပညာချင်းပြန်ရမှာပေါ့ကွသတိတော်ထားနှုံဖရေကြောက်မိကြောင်းကဝိညာဉ်စားရမယ်အချိန်မှာမစားရင်ဒေါသပုံထတော့မှာကွမင်းတို့နှစ်ယောက်တစ်ချက်မှသတိမလစ်စေနဲ့ဟဲ့စိတ်ချပါဆရာကြီးလို့ကျုပ်ကပြောလိုက်တယ်ဗျစောင့်နေလို့ကြာတာလားတော့မသိတော့ဘူးဗျအဲ့ဒီနေရာတော်တော်နဲ့အောင်မိုးမချုပ်ဘူးလို့ကျုပ်ကထင်နေတာဒါပေမဲ့တဘာဝတရားကြီးအောင်ပုံမှန်ပါပဲဗျခါတိုင်းလို့နေဝင်သွားပြီးရဲ့နောက်ပါခါတိုင်းလို့မိုးရှုံသွားတာပါပဲကျုပ်တို့ဆရာတစ်ဖက်၃ယောက်ညစာတော့မစားတော့ဘူးဗျဘိုက်ထဲမှာအစာတွေရှိရင်လှုပ်ရှားရမှာခတ်မဆိုးလို့ပေါ့ဗျကျုပ်တို့ကံရိတ်ကိုနင်းပြီးတော့ညစင်နိုင်လောက်ရှိပြီဆရာတစ်ဖက်အင်းဝခေကလေးကရှိခဲ့တဲ့တဘာဝရေကန်ကြီးငေးကြည့်နေကြတာပြုတ်ကံတစ်ဖက်ကဖြတ်ပြီးတိုက်လာတဲ့လေအေးကလေးကကျုပ်တို့ကိုစိတ်ငနယ်ဖြစ်သွားစေတယ်ဗျဒါကကျုပ်ထင်တာနော်ဆရာကြီးကတော့အတွေ့အကြုံတွေများနေပြီဆိုတော့ချက်ချင်းပြောတာဗျတတိထားဟိတ်ဒီလေအေးကတာမတ်မဟုတ်ဘူးကွာအေးတက်များလွန်းနေဟုတ်ပါဗျဆရာကြီးစကားဆုံးအောင်ပဲရှိတယ်ကံရည်ပင်ကဂရက်တီထလာရောပြုတ်ပထမတော့ဂရက်ကခတ်သေးသေးပဲဗျကြည့်ရင်ကြည့်ရင်ခရက်ကြီးကကြီးလာတာဟာဘာကြီးတော့ဟာမဲမဲကြီးပါလားကံလေမှာရေခရက်ကြီးထပြီးပေါ်လာတာပြုတ်ရေကိုတဖြန်းဖြန်းနဲ့ရိုက်ချလိုက်တာနှုံဖကြောင်းမိကြောင်းတော့အသက်ဝင်နေပြီကွဝိညာဉ်တွေကိုစုပ်ယူဖို့တောင်းတနေပြီဒါဟာနှစ်တရာပြည့်တဲ့အချိန်ပဲကွတကောင်မကြော်မချင်းမင်းတို့မစင်းနဲ့တကောင်ကြော်လို့မှသူတောင်းတတဲ့ဝိညာဉ်မစိုးရဒီကောင်အားရင်ချိနဲ့လာလိမ့်မယ်အဲ့ဒီအချိန်ကမင်းတို့တော့အချိန်ကောင်းပဲဟုတ်ကဲ့ဆရာဆရာနှုံဖဆရာကြီးကိုရိုးရိုးတေးတေးပြောတယ်ဗျပြီးတော့သူ့လွယ်ထားတဲ့ဆေးလွယ်အိတ်ကိုဖြုတ်ပြီးဆရာကြီးကိုအပ်လိုက်တယ်ပြီးတော့ကြောက်ပေါ်ကိုလှည့်ပြီးယော့တာတီမင်းကန်ရမယ်ငွေတနုတ်အပေါ်ကပတ်ထားတဲ့စက်ကူကိုခွာချလိုက်တော့သူ့လဲဆရာနှုံဖပေးတဲ့ငွေတလုတ်ကိုရိုးရိုးတေးတေးလှမ်းယူလိုက်တယ်ပြီးတော့အပေါ်ကနေလူမမြင်အောင်ပတ်ထားတဲ့စက်ကူကိုခွာလိုက်တယ်လာရောက်အောင်မှဝင်းလက်နေတဲ့ငွေတနုတ်ကြီးပေါ်လာတယ်ဆရာကြီးကိုယ်တိုင်တေးတေးချာချာစီရင်ထားတဲ့ငွေတနုတ်ဗျကြောက်ဖြင့်တနုတ်ကိုလက်ထဲမှာစကြည့်လိုက်အပေါ်ကအင်ကြီးတွေကိုကျုပ်ရောဆရာနှုံဖပါချွတ်ပလိုက်တယ်။မုတ်ဆိုးတွေလိုကရောင်းအောင်မြန်အောင်ကြိုက်လိုက်ကြတယ်ဗျ။ပြီးတော့တနုတ်ကျိုးကိုကျုပ်ခါမှာခြီဟားလိုက်တယ်။လက်ထဲကတလွတ်လွတ်ကျသွားရင်ပြန်ယူလို့ရအောင်ပေါ့ဗျ။ဟာရေတွေကဖြည်းဖြည်းတက်လာပြီဆရာကြီး။အေးဟုတ်တယ်နှုံဖ။အဲ့ဒါကန်တော်ကဝေမပဲ။တွားစိတ်ချဒီကောင်မကြီးကိုကျုပ်တာဝန်သာထား။ဟာကဝေမကြီးကရေပေါ်မှာပြေးနေပြီဗျ။အသာငိမ့်နေမောက်တာတည်းဒီကဝေမရဲ့နောက်ကကျုပ်လိုက်သွားပဲ။ပြောပြောဆူဆူနဲ့ဆရာကြီးကကံတော်ကိုဝင်မထွက်သွားတဲ့ဘက်ကိုဆေးလွှဲကြီးတလုံးလွှဲပြီးလိုက်သွားလေရဲ့ကျုံနဲ့ဆရာနှုံဖပဲကြံတော့တာပြုတ်မကြခင်မှာလာမွန်းတဲ့ပြီဗျဟာရေတွေကလှိုင်းလုံးကြီးထထွားတယ်ပြုတ်ဟာကြောက်မိကြောင်းကြီးပါလားနေတဲ့ကောင်းမျိုးမဟုတ်တာခေါင်းတူကြီးဗျခေါင်းကောင်တင်းတောင်းလောက်ရှိမလားပဲဆရာနှုံဖပါဇက်ကမန္တန်နေညွတ်ပြီးတကောင်းကြောင်းစောင့်နေတယ်လို့ရေတွေကနေခေါင်းကြီးထိုးထွက်လာပြီအမီမဲမဲကြီးကလည်းရေကိုတစ်ဖြက်ဖြက်နဲ့ရိုက်ပြီးရင်ငုံနေရဲ့ပြုတ်ဆရာနှုံဖလာတော့တစ်ချက်မော့ကြည့်လိုက်တယ်ဟောပေါ်လာပြန်ပြီဗျဟုတ်တယ်ဗျတကောင်ချော်သွားလို့ထင်တယ်လှုပ်ရှားတာစောစောလောက်မကျန်းတော့ဘူးဗျတာတရောသူ့လေတာတရောသူ့လက်ထဲမှာကင်ထားငွေတလွတ်ကြီးကိုကြစ်ကြစ်ပအောင်စုပ်ကင်ထားမိတယ်ဗျတာတေအချိန်ကြပြီငါအရင်သွားမယ်ငါနဲ့ဒီနှကောင်တိတ်တိတ်ချာချာခွဲနော်ငါကအဖြူဟိုကောင်အမဲမမားစိန်နဲ့ကြားလာဆရာနှုံဖဘာကိုပြောလိုက်တယ်ဆိုတာကျုပ်စဉ်းစားနေတုန်းမှာပဲဝုန်းကနေဆိုဆရာနှုံဖရေထဲကိုခုံချသွားတယ်ဗျ။ဟာရေထဲမှာလှိုင်းလုံးကြီးထားပြီ။ခေါင်းကြီးပေါ်လာတယ်။ရေကိုအမီးနဲ့ရိုက်လိုက်တယ်ဗျ။ဟင်။မိချောင်းဖြူပြီးပါလား။အော်ဒီလိုကိုဒီတော့မှတာတေးဆိုရဲကောင်သဘောပေါက်သွားတာဗျ။ဆရာနှုံဖရုပ်ပြောင်းရုပ်လွှဲမှော်ပညာနဲ့မိချောင်းကြီးအသွင်ယူပြီးတိုက်ခိုက်မှာ။ကဲကြုတ်လေပေါ့ဗျာ။မိတလွတ်ကြီးကိုလက်ထဲမှာတင်းတင်းဆုပ်ပြီးရေထဲကိုခုံချလိုက်ပြီဗျ။တာတေးတဲ့ဟိတ်ရေထဲကိုရောက်တော့တာတေးဘာမှမမြင်ရတော့ဘူးပြုတ်ခ
ခဏလေးပဲလာရောင်ကြောက်လာတာတီတောက်ထားတဲ့အင်းကြီးရဲ့အစွမ်းကြောင့်လာတော့မသိဘူးပြုတ်ရေအောက်ကိုတာတီမြင်နေရတယ်ဗျဟာလှိုင်းလုံးကြီးကတာတီကိုဖြည်းဖြည်းစောင့်ကြုတ်ဖြင့်နောက်ကိုတလန်လောက်လွင့်သွားတယ်ဗျဟာမိချောင်းကြီးနှကောင်းလုံးလုံးထွေးနေတယ်ပြုတ်အမဲကြီးကကြောက်မိချောင်းကြီးပေါ့ဗျာအဖြူကြီးကကြုတ်เสียနွန်ဖပေါ့ဟာတိုက်ပွဲကတော်တော်ပြင်းထန်နေပြီပြုတ်ကြုတ်လဲငွေတနုတ်ကြီးကိုတိတိချာချာခိုင်းပြီးအနားတိုးသွားလိုက်တယ်ဘုံဆိုတာမိချောင်းကြီးနှကောင်လူလိုက်တဲ့အတန်ဖြန်းဆိုတာအမဲကောင်ကြီးရဲ့အမီးနဲ့ကြုတ်ကိုရိုက်မိတာပြုတ်အာဆိုတာရေထဲမှာကြုတ်လန့်អော်လိုက်တာပေါ့ဗျာရိုက်မိတဲ့အချိန်နဲ့ကြုတ်ကရေပေါ်တလန်လောက်ကိုမြောက်တက်သွားတာလေဒီတော့ကြုတ်អော်လိုက်တဲ့အတန်ကြီးကလေထဲမှာလွန့်ထွက်သွားပါလေရောကြုတ်ရေထဲကိုပြန်အကြမှာရေထဲကိုချက်ချင်းငုံပြီးမိချောင်းကြီးကိုလိုက်ချရတာပေါ့ဗျာဟာတွေ့ပြီပြောကံအောက်ခြေကနှုံထဲမှာနှကောင်သားလုံးနေကြတာပြုတ်အမဲကောင်ကြီးကအဖြူကောင်ကြီးပေါ်ရောက်လာလိုက်အဖြူကောင်ကြီးကအမဲကောင်ကြီးပေါ်ရောက်လာလိုက်ကျုပ်အသက်ကိုနာနာအောင်ပြီးအနားကိုကတ်တာပေါ့ဗျာစောစောကရေပေါ်ကမြောက်အတက်မှာကျုပ်အသက်ကိုတဝါကြီးရှူထားတာပြုတ်ဟောအမဲကြီးကအပေါ်ကနေပြီးအဖြူကောင်ကြီးကိုဖိကိုက်နေတာဗျာတွေ့ကြသေးတာပေါ့ကွာငါ့ဆရာကိုကိုက်တဲ့အကောင်ကျုပ်ဆရာခံနေရတွေ့တော့ကျုပ်သွေးတွေချက်ချင်းစူပွက်သွားပြီးဝေတနုတ်ကိုလက်နဲ့ဆုံးကမ်းပြီးမဲမဲကြီးရဲ့လက်ပြန်နဲ့အားနဲ့စိုက်ထိုးလိုက်တာပြုတ်ကဲကွာတေးပြီးတော့အသားတွေကိုစိုက်ဝင်သွားတဲ့တနွကြီးကိုကြုတ်အားနဲ့ထပ်ဖြီးသွင်းလိုက်တာပြုတ်မိချောင်းကြီးချက်ချင်းကိုထွန့်ထွန့်လူသွားတာပြုတ်မိချောင်းဖြူကြီးကချက်ချင်းယုံထွက်ပြီးအမဲကောင်ကြီးကိုကိုက်တော့တာပဲပြုတ်အမဲကောင်ကြီးကကန်ထဲမှာလှဲ့ပတ်ပြေးနေတာပေါ့ဗျာကြုတ်လည်းထပ်ပြီးအသက်မအောင်နိုင်တော့ ਆ နဲ့ရေပေါ်ကိုပေါ်ခဲ့ရပေါ့ဗျာဒါပေမဲ့တနွကြီးကကြုတ်ခါမှချီရာဆိုကြုတ်ကရေပေါ်ပေါ်ပြီးအသက်ရှူလိုက်အောက်ကမိချောင်းကြီးကဆွဲတော့ရေထဲပြန်ပြုတ်ကျလိုက်မိချောင်းမဲကြီးကကံပတ်ပြီးကူးကူးပြေးနေသေးရဲ့ဗျခဏကြာတော့မှငြိမ်သွားတယ်ပြုတ်မိချောင်းဖြူကြီးကလည်းတောက်လျှောက်ကိုလိုက်ကြိုက်နေရပြုတ်ဟောငြိမ်သွားပြီဟာမိချောင်းကြီးကကြောက်ရွံ့ကြီးဖြစ်သွားတယ်ပြုတ်ကျုပ်ရဲ့ငွေတနုတ်ကြီးကလည်းကျွတ်သွားပြီဗျကျုပ်ကကျိုးကင်တဲ့နေရာငွေတလူကြီးကိုပြန်ဆွဲယူထားလိုက်တယ်ကျုပ်လက်ထဲကိုတလွတ်ပြန်ရောက်ပြီလေကဲဟာကွဲသွားပြီပြုတ်ကျောင်းမိချောင်းကြီးအချောင်းကြီးပေါ်လာပြီကွဲအပ်သွားပြီပြုတ်ဟင်မိချောင်းဖြူကြီးကချက်ချင်းရေပေါ်ကိုထိုးတက်သွားပြီဗျကျုပ်လဲရေပေါ်ကကန်းဆက်ကိုရောက်ကူးရတာပေါ့ဗျကန်းဆက်ကိုတက်လိုက်ရောတစ်ပင်အောင်မှာမှီပြီးထိုင်နေဆရာနွန်ဖောက်တွေ့လိုက်ရတယ်တော်ပါသေးရဲ့ဗျာတာတေးရေမင်းရဲ့တတိယကိုပြိုင်ဆန်ရှားပါပဲကွာလို့ဆရာနွန်ဖောက်စီးပြီးပြောတယ်ဗျကဲတာတေးမင်းခါမှခြေထားတဲ့တနုတ်ကျူးကိုဖြုတ်လိုက်ကွာဆရာကြီးနောက်ကိုလိုက်ကြအောင်ဆိုကျုပ်လဲခါကတနုတ်ကိုဖြုတ်တယ်တနုတ်ကိုတော့လက်ကကင်ထားတယ်ဗျာတို့ရမယ်ရပါဗျာဆရာတစ်ပည့်နဲ့အောင်လုံးရေအရွှဲသားနဲ့ပေါ့ဟောတွေ့ပြီပြောကံအရှိတ်မှာကဝေမာကြီးနဲ့ဆရာကြီးတို့အပြင်းထန်တိုက်ခိုက်နေကြပြီဟဲ့အကောင်ဆရာစုပ်နင့်လူတွေငါ့ရဲ့မိချောင်းကိစ္စတုံးလိုက်ကြပြီမလားအေးနင့်ကငါကိစ္စတုံးမိတာမှတ်ပြီတော့ဆရာစုပ်ငါနင့်အသက်နင့်ကိုယ်တည်းဝင်လာတမင်စောင့်နေတာဟဲ့ကဝေမာရဲ့ဒါမှနင့်ကငါကိစ္စတုံးလို့ရမှာအော်ဒီလိုလားရော့ဟောဒီကဝေဆက်ကငါကိုပိုင်ကဝေဆက်ဟဲ့ရော့ကဝေမာကြီးရဲ့မျက်လုံးအောင်ဗဆက်ကပါတဝင်းဝင်းနဲ့ဆက်တည်လှွတ်လိုက်တာပြုတ်ဆဲကြီးကလက်ကိုဖြန့်ခံပေးလိုက်တော့ကဝေမာကြီးရဲ့ဆက်တည်းကရှေ့ကိုဆက်မတူးနိုင်တော့ပဲကဝေမာကြီးကဖင်ထိုင်ရဲ့လဲကျသွားရောပြုတ်ကဝေမာကြီးကလဲနေရကနေပြန်ထမယ်လို့မှဆဲကြီးကရှေ့ကိုပြေးဝင်သွားပြီးသူ့လက်ထက်ကစေးတော့တအားပေါက်ချလိုက်တာပြုတ်ဟာမီးတောင်ကြီးထသွားပြီပြုတ်ကဝေမာကြီးလည်းမီးတောင်ထဲမှာလိမ့်နေပါရောဗျာအဲ့ဒါမီးမော်လို့ခေါ်တဲ့ကဝေမကြီးနင်းကရေတွေကလာတဲ့ပညာသည်ဆိုတော့နင်းကိုမီးမော်နဲ့တိုက်လိုက်တာလေမီးများမီးနိုင်ရေများရေနိုင်နဲ့ကဲနင်းရအောင်ငိမ့်ပြီတော့ကဝေမကြီးလက်လက်တွေကိုကိုယ့်အကောင်ထဲဗစက်ဟပြီးရေတွေမှုတ်ထုတ်လိုက်တယ်ဒါပေမဲ့သူ့ဗစက်ကထွက်လာတဲ့ရေတွေကမီးတောင်ကြီးကိုလုံးဝမငိမ့်နိုင်တော့ဘူးပြုတ်မီးတောင်ကြီးကជីတဲ့ကြီးလာပြီးကဝေမကြီးကအတန်နဲ့ကြီးနဲ့អော်လိုက်တာအနီးနားជីကန်းလေးအောင်လှမ်းပြီးပြန်ကုန်တာပြုတ်ကြည့်ပြိုတဲ့အတန်တွေကပတ်ဝန်းကျင်တစ်ခုလုံးဆူညံသွားတော့တယ်ပြို့ဟင်ဟိုမှာမင်းကလေးတယောက်လဲနေပါလားဆရာနုံဖအေးဟုတ်သားပဲကွာအตาကြည့်နေတာတည်းနောက်ဆုံးတော့မီးတောက်ကြီးကကန်တော်ကဝေမာကြီးကိုပြပြင်းအောင်လောင်မြိုက်သွားတာပေါ့ဗျာဟင်ဟိုကလေးမလေးထလာပြီဗျကျုပ်ကြည့်နေတော့မှလမ်းမှာလဲနေကလေးမလေးသတိရသွားပြီငုတ်တုတ်ကလေးထထိုင်နေဗျပြီးတော့ဟိုကြည့်တီကြီးလုံနေနုံဖနဲ့မောင်တာတည်းလာကြအောင်ကွဒီကလေးမလေးကိုចောင်းခေါ်ခဲ့ဖုန်ကြီးဥညာနာစီအပ်လိုက်ကြကျုပ်တို့ចောင်းပြန်ရောက်တော့ဖုန်ကြီးဥညာနာနဲ့ဥပဇင်းနဲ့ကျုပ်တို့စီးကျူနေကြတာဗျာသူတို့တွေကံနေရတိုက်ပွဲကိုလှရုံအောင်မှမြင်နေရတယ်ဆိုပဲ
ဆရာကြီးရဲ့တိုက်ပွဲကိုမမြင်ရပါနဲ့ပြောဆိုကျင်းဝါတန်နေဆရာကြီးရဲ့တိုက်ပွဲကိုမမြင်ရပါနဲ့ပြောဆိုကျင်းဝါတန်နေကိုအတိုင်းသာကြားနေရတယ်တဲ့ဗျာနောက်တစ်နေ့ရောက်တော့ကဝေမိုင်းဆက်လွတ်ပြီးခေါ်လိုက်တဲ့ကလေးမလေးကိုသူ့အိမ်ကိုပြန်ဖို့ပေးလိုက်ကြတယ်ကံတော်ကဝေမိုင်းမရှိတော့တဲ့အကြောင်းကိုတော့ဘုန်းကြီးဥညာနာပြန်ပြောပြလေရဲ့ကျုပ်တို့ဆရာတပည့်ရောရန်ကုန်ပြန်ခဲ့ကြပါဗျာ